ဖက်ထည့်ပြီနော်ချောင်းလို့ဟုတ်အားလုံးမဲ့ဒီရဲ့ပိုင်းထဲမှာလေဗီဒီယိုတွေကောင်းကောင်းမတင်မဲနဲ့ဘာတွေကြိတ်လုံနေမှတ်တော့ဘာတွေကြိတ်လုံနေလဲဆိုမိတ်ဆက်ပေးခြင်းလို့ဒီမှာတရားဝင် license တွေပိုင်းနဲ့ယူမအတင်စားငပိရေကျွန်တော်မြင်တာလေးနဲ့မနော်ချစ်စရာလေးအဲ့ဒါလေးထုတ်ဝတ်တော့ license တွေပိုင်းစစ်စစ်ချက်တွေလုံနေလို့ပါလို့အတစ်ထွက်လာမဲ့ယူမငပိလေးပါလို့မိတ်ဆက်ပေးပါမယ်ခင်ဗျာသူဆိုလို့ရှိရင်လုံးဝကိုအပြည့်အနစ်ထုတ်တာတော့ဗျာအဲသူဆိုလို့ရှိရင်ကျွန်တော်ဟိုရေးဆိုလို့ရှိရင်သိကြတယ်နှစ်ဆသုံးဆလောက်ယုံလို့ရတယ်အဲသူမှာပါဝင်ပစ္စည်းဆိုလို့ရှိရင်ကျွန်တော်ရေးချုံငပိရယ်ပြီးလို့ရှိရင်ကြက်တုံပြူရယ်ကလောင်ငူတိတောင်ရယ်နနွေးမုံရယ်လုံးဝအချုံမုံတုံးမထားပါဘူးအချုံမုံမတုံးတာကိုကျွန်တော်ဗစွန်ကြောက်ရယ်ပြီးလို့ရှိရင်ဟင်းခတ်မုံဆိုလို့ရှိရင်လည်းတက်တက်လုတ်ကိုတုံးထားပါတယ်တက်တက်လုတ်တုံးထားတယ်စားဆိုလို့ရှိရင်လည်းအရေးသွင်းမြက်ပန်းရောင်စားနဲ့နေချာစီတန်းတောင်တုံးထားတာပါဒါလေးကိုကျွန်တော်ဖောက်ပြမယ်နော်လုံးဝအပြည့်နဲ့ဆိုတာပကံနဲ့ထုတ်ပြမယ်ခဏလိုက်ကြည့်လိုက်နော်လုံးဝအပြည့်နဲ့အပြည့်နဲ့တီးကြတဲ့မိသားစုကျွန်တော်တို့ဆယ်ယောက်လောက်ကတော့အตาလေးစားလို့ရတယ်သိလားလုံးဝအပြစ်ကုန်ပါလေဝိညာဉ်နော်လုံးဝဒီမှာအပြစ်တွေ့လားကျွန်တော်ကတော့အဆက်ရမ်းမစားနိုင်နေတဲ့ပါတော့ကျွန်တော်တို့ရင်းနှီး3စားလောက်ယောင်ပါဘောနော်လုံးဝရှယ်ပဲလူမျိုးဘာသာမျိုးစားသုံးနိုင်ပါတယ်ကျွန်တော်တို့ကျမကြီးထောက်ခံချက်တွေလည်းယူထားပြီးသားပါကျွန်တော်တို့ရင်းနှီးလေးယောပါမယ်ခင်ဗျလုံးဝအပြစ်နဲ့ဆိုလေအမကျွန်တော်တို့ချက်တုံမြူတွေပါအရင်ကြိုက်တဲ့သူတွေကတော့ချက်တုံမြူတွေပါကိုယ့်ကိုထပ်ပြီးတော့ထောင်းထည့်ပြီးတော့စပါဗျာသိမလားကျွန်တော်တို့ကတော့အများအတွက်ထုတ်တာဆိုတော့အရင်အများကြီးလည်းမကြိုက်တာဖြစ်မှာဆိုလို့လေအဲ့လိုမျိုးထုတ်ပြီးတော့တော်တော်လေးကိုလုံးဝချိုမွေးပြီးတော့အဆက်ကြိုက်တဲ့လူတွေဆိုတော့ရှယ်ပဲရှယ်ပဲအထမင်းကြိုက်မယ်ဒါလေးနဲ့တူတူရှယ်ပဲအဖက်တက်ပြီနော်ချောင်းလို့ကျွန်တော်ကတော့ငပိဂျူတရိုင်းဆန်းစားတာနေစားတာလက်ကတော့လက်စည်းနေပဲလက်ဆိုတာပြီးတော့ဆက်စည်းပြီးတော့စားရမယ်ချက်အိုးအင်းဆွဲပဲဒါတခါသေးပါအားလုံးကြိုက်တဲ့တခါသေးအင်းအင်းဆွဲငေါ့ဖောက်တော့ကောင်းဘယ်ပြီဘူးတော့ကျွန်တော်အပေါက်မှတ်ပြီလို့ရှင်တော့နှစ်ရက်သုံးရက်တင်ကိုအောင်စားပြီပေါ့နော်အဓိကတော့အေးထောက်သိတော့နေရာရင်ထားပေါ့နော်တို့ရေကက်တိတာမှာထားလို့ရှင်တော့နှစ်လသုံးလတော့အตาလေးခံတယ်ဒါပေမဲ့အရန်ပူတဲ့နေရာကြီးမှာထားလို့မရဘူးနော်အဲ့ဒါလေးကိုထားတော့ပုံလွဲလို့ရှင်ဟိုကတွေ့တယ်ပေါ့နော်တိုးတာတွေပါပေါ့နော်အရှင်ပေါက်တာဖြစ်တတ်တယ်ထားတော့ပုံမှာစနစ်တကျထားစေချင်ပါတယ်ယူမထုတ်တဲ့ငပိကြီးပါဟိုလက်ရှိဇေယျတော့ပေါ်ပေါ်လက်လီစီဆိုကျွန်တော်တပူ9500ပေါ့နော်လက်ကားစီတက်တက်ရှိတယ်အဲပေါ်ပေါ်နော်ကျွန်တော်မနေ့ကပေါ်ပေါ်ပေါ်တို့မမဆူတို့မမဟိုကဖာစီတို့နဲ့ကျွန်တော်လိုက်လွင်ပြီးတော့ကြီးညာထားရပေါ့နော်ဒါပေမဲ့မရောင်းသေးဘူးအခုမှဈေးစပွင့်ဖွင့်ပြီးတော့ရောင်းတာအဲစပွင့်တဲ့အချိန်မှာပဲမိတိလာကတော့ကိုစလဲကတော့ဒိုင်းကြီးနေနဲ့တော့ယူသွားပြီ channel မျိုးတွေအတွက်ဆိုလို့ရှင်ရပါသေးရဲ့လို့နော် channel မျိုးတွေအတွက်ဆိုလို့ရှင်ကျွန်တော်အများကြီးမပေးပါဘူးအများကြီးမပေးဘူးတကယ်လုံးလုံးမဲ့သူပဲပေးပါမယ်ဂျူမာထုတ်တဲ့လုံးဝအသက်စားငပိရပါအားလုံးကနမရစားတရားဝင်စစ်ချမ်းသာဆိုင်ခေါင်းတော့ကျွန်တော်မျက်နှာလေးပါဘူးကျွန်တော်မျက်နှာလေးနဲ့ထုတ်ထားပါတယ်လို့အရမ်းမိုက်တဲ့ငပိကိုမိတ်ဆက်ပေးရပါလက်ကားစီရတော့တက်တက်ရှိပါနော်မိတ်ကတော့ဆိုတော့မရတော့ကျန်တဲ့မျိုးတွေအတွက်ဆိုချင်းကျွန်တော်အခုကစပြီးတော့ကျွန်တော်လက်ကားတိုင်ကြီးစပြီးတော့ပေးပါမယ်အများကြီးမဘူးရတဲ့လည်းအများကြီးမပေးပါဘူးခင်ဗျာပြီးတော့ကျော်လေး HR တိုင်ကောင်းအောင်လို့ဆိုပြီးတော့ပစ္စည်းမှလည်းဆိုလို့ရှိရင်မှပြီးကျွန်တော်ရှာ3-4 ရက်နေမှာပို့ပြီးမှာဘာလို့လဲဆိုတော့ expire date ကအခုမှလို့ရှိရင်ကြိုးထုတ်တာလို့ရှိရင်မကောင်းလေဗျာအားကြောင့်မလို့အဲ့လိုမျိုးတိတ်တိတ်ချာချာတက်တက်ရဲနဲ့စတိတ်ကြလေးထုတ်ပြီးတော့မှပို့မှာပါခင်ဗျာအဲ့လိုမျိုးလေးပါဒုမထုတ်တဲ့ငပိလေးနဲ့ထမင်းကျိတ်နေပါပြီဒါလည်းအစပြီးတော့မေးဆက်တဲ့ဗီဒီယိုလေးပါအားလုံးနောက်လေးကြရင်ငပိနဲ့ပြန်တွေ့ကြမယ်နောက်ကခေါင်းဆော်ရာစရှယ်ဒီဇိုင်းတွေပြောင်းပြီးတော့အရေးသွေးတွေ quality တွေပြောင်းပြီးတော့ထပ်ထုတ်ထားပါသေးတယ်ခင်ဗျာကျေးဇူးပါ